ကဲ့ပါကျွန်တော်ကဂူဂူပါကျွန်တော်မရှိပါဘူးကျွန်တော်လုပ်မဲ့ပုံစံကြတော့အာဘယ်လိုပုံစံလဲဆိုတော့ဟိုကျွန်တော်စဉ်းစားလိုက်တော့ကျွန်တော်သူများနဲ့မတူချင်တာတခုပဲဘာလို့လူကိုင်းကဟိုဒီ streaming platform ပေါ်မှာဒီပုံစံတစ်ခုအနေနဲ့ပဲ stream ကြရဲကျွန်တော်ကအစလာတည်းကအဲ့လိုမျိုးကလေးတန်လေးနဲ့ဆိုတော့တော်တော်စိတ်ဝင်စားနေတဲ့အချိန်မှာကျွန်တော်တကယ်အာဒီ PC ရှင်နဲ့ကျွန်တော် work and နေပါနေတဲ့ကျွန်တော်အထိုင်ချသွားပြီးတဲ့နောက်ပိုင်းမှာကျွန်တော်အဲ့ကလေးမျက်နှာလေးပဲပြောင်းလိုက်အဓိကအဲ့ကလေးမျက်နှာပြောင်းရရည်ရချရတယ်ကျွန်တော်အာဒီ streaming လမ်းကြောင်းပေါ်မှာကျွန်တော်အများကြီးကိုယ့်ရဲ့အသက်တွေကြီးွားလဲကျွန်တော်ဒီကလေးရုပ်ကပျောက်သွားကျွန်တော် fan တွေဆိုတော့ကျွန်တော်တက်ကြီးွားကျွန်တော်ဒီကလေးရုပ်ကနေကျွန်တော်ပျောက်သွားမှာပေါ့အာအဓိကကျွန်တော်ရေရှည်အတွက်စဉ်းစားပေါ့ဟိုကိုကဒီပုံနဲ့နိုင်ဆိုရအသက်တွေပါကြီးလာတယ်ကိုကမလုံနိုင်တော့အတန်တွေပါရဆပြောင်းရင်ပြောင်းရတယ်ဒါပေမဲ့ကျွန်တော်အပြင်တန်းပြောင်းရင်ပြောင်းရမယ်ဒီမိုက်ခရိုဖုန်းတွေကကျွန်တော်ကတ်တုန်းကအတန်တွေကတော့ပြောင်းတော့မှာတော့မဟုတ်ပါဘူးအဲကြောင့်အာကျွန်တော်ရေရှည်ဆက်ပြီးတော့ကျွန်တော်အားပေးတဲ့တွေနဲ့ဆက်ရေရှည်အတန်96တယ်ဟိုဖိုးကြီးဖြစ်သွားတဲ့ဒီဆက်ပြီးတော့တော်လို့ရတယ်ဟိုအဲ့အလေးကျွန်တော်တခုကျွန်တော်စဉ်းစားပြီးတော့ကြောက်ပါလို့အဲ့ဒီ idea လေးနဲ့ကျွန်တော်ဒီဆောက်ပြီးတော့ကျွန်တော်အကောင်လုံးကျွန်တော်ဒါ damage stream အနေနဲ့ကျွန်တော်ရည်တည်ခဲ့တာပေါ့အာဆက်လာခြင်းကတော့ကျွန်တော်ဆိုလည်းဖုန်းနဲ့ပဲစ stream တာပေါ့ဒီ online arcade အဲ့လိုမျိုးဒီ mobile application နဲ့ပဲကျွန်တော်စ stream တယ်ဒါပေမဲ့ကျွန်တော်ကဟိုသူများနဲ့ကျွန်တော်မတူဘူးပေါ့ဒီတိုင်းဆိုရင်ကကျွန်တော် mobile legend ဆော့တာပဲဖြစ်တယ်အာပြီးတော့ဒီ mobile ညာ game ကိုလည်း stream နေရတူတွေအဲတော့လည်းညာနေပေါ့နော်အဲ့လိုမျိုးကြားထဲမှာကိုကတခြားလူတွေနဲ့မတူဘဲနဲ့အာတမူထူးခြားတဲ့ပုံစံလေးနဲ့ကိုက stream ခြင်းနဲ့ဆိုပြီးတော့အဲ့ဒီ cartoon တန်လေးနဲ့ကျွန်တော်အဲ့ညနာမပေါ့ဘောအုံးလာခဲ့ဆိုတော့အဲ့အလေးနဲ့ပဲကျွန်တော်စ stream တာပေါ့အဲ့မှာတော်တော်အာ viewer တွေက 2.8k လို့ညနာမပါဘဲနဲ့ဒီအတန်တမူကြောင်းနဲ့ပဲအဲဒီအရန်ဟောဟောဖြစ်သွားတဲ့အချိန်ပေါ့အဲ့ဒီအချိန်မှာကျွန်တော် PC ပိုင်းနဲ့ပြောင်းလဲပြီးတော့ဒီ streaming အာဒီ professional live ကိုကျွန်တော်ပြောင်းခဲ့ရအောင်ဟုတ်ကဲ့ screen ကတိတ်ခတ်ခတ်ပြောင်းရှိခုဘာဖြစ်လဲဆိုတော့သူအရှိမှာအကုန်လမ်းကြောင်းပေးထားဆိုတော့ဘာကတော့လေးနိုင်နိုင်အာကျွန်တော်ကအဲ့လိုမျိုးဟိုကိုယ့်ကိုအောင်မြင်နေရလို့တော့မဟိုစိတ်ရမထားဘူးကဟိုဟိုဘယ်အချိန်တိုင်းတာတခုဟိုမတတ်မှတ်ထားဘူးကိုယ့်ရဲ့အောင်မြင်မှုတော့ကိုဆက်ပြီးတော့အာရှေ့ဆက်ရှောက်နေတဲ့ရတာဒါကိုရဲ့ခြေလမ်းအတစ်တွေပဲဖြစ်လာအောင်အဲ့ဒီအတွက်ကျွန်တော်တော့အောင်မြင်တယ်လို့မတွေ့ဘူးဒါပေမဲ့ဟိုကိုကိုလာတိုက်ခိုက်တယ်ဆိုရင်ကိုကအဲ့လိုမျိုးလစ်လျူရှုလိုက်တာပဲခေါ်ပါတယ်ဘာလို့ဆိုတော့ဒီချိန်နေမှာကြတော့အကုန်လုံးကျွန်တော်တို့စိတ်တွေခံစားချက်တွေကအာတယောက်ချင်းစီတိုင်းမှာအာမျိုးစုံပေါ့ကျွန်တော်ရောင်မျိုးစုံရှိနေတဲ့အချိန်ကြတော့ကျွန်တော်အစီအပြာရှိနေတယ်အစီအပြာရှိနေတယ်ပေါ့အဲ့ဒါတော့ကျွန်တော်ဘက်ကအာအကုန်လုံးနားလည်ပြီးတယ်ပေါ့ဟာဘယ်ကြီးရတဲ့ကျွန်တော်ရှိတခုခုဝေမှာမိဆိုင်တော့မြို့သားနဲ့တိုက်ပြီးပြီးတော့ပဲနေလိုက်ကြပေါ့နော်သူကရှေ့မှာဥဆောင်ပြီးနေတော့ကိုကနောက်ကနေလိုက်သွားရုံပဲဆိုတော့တိတ်တော့ပြည့်စမှာမရှိဘူးရှင်ဟာအာရင်တော့တော့အရန်အဆင်ပြေပြဗျကျွန်တော်အရင်တော့ဆိုရင်တော့ကျွန်တော်ဒီတစ်ဖက်မှာကျွန်တော်အာရှင်မင်းလောက်ကကျွန်တော် viewer ဆိုလည်းကျွန်တော်အဲရင်တော့အချိန်တွေတော့ဆိုရင်ကျွန်တော်တော်တော်ကြီးကိုကောင်းတယ်ပေါ့ဒါပေမဲ့ဒီနောက်ပိုင်းမှာကျတော့ကျွန်တော် swimming အာတို့ကကျွန်တော်တံမွေးဝမ်းကြောင်းတစ်ခုအနေနဲ့အာတားကြီးအစီအပြီသွားတော့တာတော့မဟုတ်ဘူးအဲ့ဒါဆိုကျွန်တော်ဒီ megabyte ဈေးတက်လာတယ်အခုအားပေးခြင်းတဲ့သူက swimming ရောနှစ်နာရီစာလောက်ကြည့်မယ်ဆိုရင်အာ 3K 4K လောက်ကုန်သွားမယ်အဲ့လိုမျိုးတွေရှိလာတဲ့ချိန်ဒီမှာကျွန်တော်တို့အားပေးတဲ့ကျွန်တော် fan တွေလည်းအများကြီးညွန်နေသွားတယ်ဟုတ်ရှင်မင်းဆာလာတဲ့ဆရာမိန်းမာတော့တိတ်ပြောဆရာမရှိဘူးဟာတော့အားလုံးလဲဆာအမျိုးသားကပဲအကုန်လုံး guide line ပေးနေတော့လေသူ့ရဲ့ပုံစံခွဲအတိုင်းနေတယ်ဆိုတော့တိတ်ပြီးပြောဆရာမရှိဘူးပေါ့နော်ရားမိပဲလက်ထက်ဆာ guide line ပေးနေချာဆာ easy ဖြစ်တယ်အာရှင်မူကတော့အစီအစဉ်ကမရှိဘူးအဓိကကျွန်တော် view ပါဗျာဒီလားအာကျွန်တော်ကလှုပ်ချင်တယ်ဒါပေမဲ့ကျွန်တော်ဒီကွဲသွားရင်ပေါ့ဘလို့ क्वे သွားရင်လဲဆိုတော့ဒီကျွန်တော် stream နေတဲ့ platform တခုရှိတယ်ကျွန်တော် mobile legend fan များတယ် mobile legend fan များ mobile legend stream ရဲ့ viewer တက်တယ်ဒါဒီကတခုပဲတခြား story game stream နေဒါပေါ့နော်တခြားဒီကျွန်တော် FPS ကျွန်တော် Valorant တို့တခြားဒီ PC game တွေ stream ပြီးနေဆိုရင်viewer အရင်တည်တာပါဟိုကိုယ်အရင်အားပေးရတဲ့လူပဲလာကြည့်တာတကယ် game ဆောတဲ့သူတွေကလည်းကျွန်တော်လာကြည့်အောင်ခဏလောက်ပဲဝင်ကြည့်ပြီးပြန်ထွက်ပါမှာအဲ့လို viewer 20 30 နဲ့ကြာကျွန်တော်ရေရှည်ရက်ဒီလိုအဆင်မပြေဘူးအာကိုကကိုကြိုက်တာလုပ်မယ်အာပြီးတော့ဒီကိုကြိုက်တဲ့ game ကိုဆော့မယ် viewer မရှိလဲအိစားမရှိဘူးဆိုရင်အဲ့ဒီ game ကြီးကဆော့လို့ဆင်ပြေတယ်
အမေကိုကကိုကြိုက်တာလဲကိုလုံးမယ်အများကြိုက်တာလဲလုံးမယ်အဲ့ဒါဆိုရင်တော့ကျွန်တော်ရှင်မင်းအတွက်ကအဆင်ပြေဘာလို့ကိုကြိုက်တာလဲကိုလုံးလို့ရတယ်အာပြီးတော့သူများကြိုက်တာလဲဖြစ်တယ်ဆိုရင်အဲ့ဒီရှင်မှာအာနည်းနည်း chance များတယ်ဗော viewer တွေများဖို့ chance များတယ်ဗောအဲ့ဒီတော့ကျွန်တော်ကတော့တခြား PC game တွေဆိုရင်အာကိုပေါ့ဆော့တယ်ကျွန်တော်ဆိုရင် Nintendo Switch နဲ့ဒီ Switch ဖြစ်တယ်ဗောနော်နည်းနည်းအဲ့လိုမျိုးပြောမယ်ဆိုရင် family PS ဆိုပြီး PS5 လည်းကျွန်တော်ဆော့တယ် Nintendo Switch ဆိုရင် sport နဲ့ဆော့နော်အဲ့လိုမျိုး Nintendo Switch ကတော့ကျွန်တော် favorite ဖြစ်တာဗောအချိန်မှာကျွန်တော် favorite တော်တော်ဖြစ်တယ်။အဲ့ဒီက game တွေအများကြီးပဲပေါ့ကျွန်တော်ဆော့ဖြစ်တယ်ပေါ့။ကျွန်တော်အဲ့လို public မှာတော့ကျွန်တော်မချပြပြတော့။ဒါပေမဲ့ Valorant ဆိုလည်းအဲ့လိုပါပဲ။ Valorant ဆိုလည်းကျွန်တော် account ဆိုရင်ဟိုတောင်းထားတဲ့ငွေအမောင်းကဒီ item ရတော်တော်များနေပြီ။ဒီ account ဆိုလည်းတော်တော်ကြီးပါပဲ။30နီးပါးတော့ကတ်သွားပြီဆိုတော့အာခြေထဲမှာလည်း second အဆုံးရှိတယ်။ဒါပေမဲ့ကျွန်တော်ဆော့လာဆိုကျွန်တော်ပြစ်နေတာပဲ။ဒါပေမဲ့ကျွန်တော် public ပေါ်တက်ပြီးတော့ Dio stream မယ်ဆိုရင်ကျွန်တော်အရေးရှိကဲရီရအတွက်ကအဆင်မပြေနိုင်တော့ကြောင့်ကျွန်တော်အာကျွန်တော်နောက်ွယ်ပါတယ်ကျွန်တော် game တွေပဲ solve ရတယ်ကျွန်တော် feel ပေါ်တက်လာပြီးတော့ဒီ game နဲ့အောင်အာ e-sport community တို့ကကြတော့ကျွန်တော်ကတော့အာ player တွေနဲ့အရန် group ဖြစ်တယ်ပေါ့ဒီကျွန်တော်ဒီနာမည်ကြီးအာဒီ e-sport team နေနေတယ်ကျွန်တော်ဒီဒါအရန် group ဖြစ်တဲ့အတွက်တို့ဘာတွေရှိတယ်ဘယ်လိုအဆင်ပြေနေလဲအဘိုင်ခက်ခဲနေတယ်ပြီးတော့ကျွန်တော်ဒီ founder ရောအဆင်ပြေရတာဘယ်လောက်ထိတို့ရောတောင်းခံနိုင်အဲ့အမျိုးလေးရှိရပြီ။အဲ့ဒီမှာကျွန်တော်ကြတော့မြင်တာတခုကကျွန်တော်တို့ဒီ e-sport community တခုပါလေကျွန်တော်ဒီဟိုဘွဲတခုလုပ်တယ်ဆိုရင်ကျွန်တော်ဟာ private များပေးချင်တယ်ပေါ့။အဲ့ဒါတော့ပေါ့။အဲ့တော့ကျွန်တော် player တွေအနေနဲ့ရောအာပြီးတော့ကျွန်တော် founder အနေနဲ့ရောဒါအရင်ရေးကြည့်ရဲ့ကိစ္စတခုပေါ့။ကျွန်တော်ဘွဲတွေဆိုတာလည်းကျွန်တော်တို့နိုင်ငံအခြေအနေရအများကြီးရှိခဲ့တာမဟုတ်ဘူး။ဒီအချိန်မှာဆိုရင်တော့ပူဆိုးသွားပြီ။အဲ့ဒီအချိန်မှာကျွန်တော်စူရေးကောင်းကောင်းနဲ့ပြန်ဘွဲလေးကြီးအာတခုတော့တော့လုပ်ပေးချင်တယ်ပေါ့ပြီးတော့ဘယ်ဟာနားမလဲခုကွာလည်းဘူးနားနားမလဲဘာသူဆော့တယ်မိုဘိုင်းလေးကျန်ဆော့တယ်ပြီးရင်အာ PC game ကြီးတော့ပဲသူကဆော့ဖြစ်တာဆိုတော့သူက game ကိုမြင်ကြရတယ်သူကမြန်မာဆိုရင်တော့အောင်ပြီးရတော့သူကလည်းဘယ်ကောသူကပဲမခွဲကြဘူးတော့မပေးရတော့အဲကိစ္စလေးတွေနဲ့တော့အဲတက်လာရှိရပိုင်းလေးရဖြစ်တော့သူကတော့အဲ့လိုပွဲပြီးတော့အားပေးရမျိုးမရှိဘူးအာအဘယ်ဒီမဲ့ဖြစ်ဖြစ်ကိုကိုပြောမှဆိုရင် local ထဲမှာကိုအကြိုက်ဆုံးအသင်းရှိရင်ရှိလိမ့်မယ်အာဒါကလည်းဒါကျွန်တော်လည်းဒီရပဲဘာလို့ဆိုတော့အရင်တည်းကဒီအသင်းတွေဆိုတာရှိခဲ့ရပြီကျွန်တော်ကိုဟန်လေးကျန်းစပြီးဆိုတော့ဒီအသင်းတွေဆိုတာနာမည်လည်းရှိခဲ့တယ်ဒီလူတွေနဲ့လည်းတည်ခဲ့တယ်ဒီလူလေကိုရီးယားရင်ထဲမှာရှိတယ်အဲ့လူတွေကပဲကိုရီးယားရင်ထဲမှာနေရာယူလာပြီမယ်ကျွန်တော်အမျိုးသမီးပြောချင်တာကြာကျွန်တော် overseas တွေသွားတဲ့ချိန်ကြရင်တော့အဲ့လိုပေါ့ဟိုမြန်မာအသင်းဆိုပေမဲ့မြန်မာအသင်းပဲဆိုရင်ကျွန်တော်အားပေးစီရှင်တယ်ပေါ့အဲ့အနေပါ